ဲ့တော့ကောင်းမွန်တဲ့ဆက်ဆက်ရေးရှိမှလူရပြောရွှင်မယ်ဟိုလုပ်ငန်းခွင်မှာလေစတော့ဆိုလဲလုပ်ငန်းခွင်10နှစ်ကျော်တွေပဲเนาะဒါ10နှစ်ကျော်ညီမတွေပေါ့เนาะဆိုတော့ဈားထဲမှာလဲအချင်းချင်းလဲစိတ်ကောက်ပူတာစိတ်အမြင်မကြီးတာမျိုးတွေဖြစ်ခဲ့ဘူးတာလဲဒါပေမဲ့ပြန်ပြီးဖြေရှင်းလိုက်ကြတယ်ဒါပေမဲ့အဲ့စိတ်ခက်မသိတဲ့အချိန်လေးမှာတော့လေနေရမွန်းကြက်တယ်ဒါကိုယ်ကြီးခံစားမှုတဲ့အတွေ့အကြုံပေါ့เนาะအချင်းချင်းကနားလည်မှုလွယ်တဲ့အခါမှာဟိုမဖြေရှင်းဖြစ်တဲ့အချိန်မျိုးမှာဆိုလွတ်လွတ်ရမပြောဘူးကွာဒါခံစားကြတယ်ဒါပေမဲ့ပြန်ပြေးလဲသွားတဲ့အခါမှာလည်းရုပ်ပြောစရာကောင်းသွားတာဘာမှလည်းမဟုတ်တော့ဘူးเนาะဆိုတော့အဲ့ဒါကတော့ဆိုတော့လည်းကြုံတွေ့နေရတာပဲဆိုတော့လူသားတွေပဲလေအကုန်လုံးကစိတ်ခံစားမှုတွေရှိကြတယ်အမြင်တော့ပြေးလဲနေတာမဟုတ်ဒါပေမဲ့အဲ့ဒါကိုမပြေးလဲတာကိုပြေးလဲအောင်စူးစမ်းမယ်ဆိုတဲ့စိတ်တွေတော့အကုန်လုံးမှာရှိကြတယ်အဲ့တော့လည်းဆိုတော့ညီမတွေဆိုလို့ရှိရင်မောင်နှမတွေပေါ့ကျန်တဲ့တင်ဆက်သူတွေလည်းပါတယ်ဒီ10နှစ်ကျော်တက်တန်းမှာပေါ့เนาะအကုန်လုံးအတူလက်တွဲပြီးရောအစီအစဉ်တွေကိုအကောင်းဆုံးတင်ဆက်တာပဲစူးစမ်းပြီးရောတင်ဆက်နေကြတာဖြစ်ပါတယ်ဆိုတော့ဆိုတော့အတွေ့အကြုံနဲ့ရောလေ့လာထားတဲ့အချက်တွေနဲ့ရောလုပ်ငန်းဝင်တစ်ခုမှာအလုံးနှွေးထွေးပျော်ရွှင်တဲ့ဆက်ဆက်ရေးအောင်ဘယ်လိုလုပ်သင့်နေဆိုတဲ့အချက်လေးပေါ့เนาะလေ့လာထားတဲ့အရင်ဝင်မျှပေးပါမယ်ပြီးတော့မှတယောက်ချင်းစီစီအကြံဉာဏ်တွေပြန်ယူမယ်ပေါ့เนาะဆိုတော့ပထမတစ်ခုအနေနဲ့ဆိုရင်အဲ့လိုဟိုပျော်ရွှင်နေတဲ့အခါမှာကောင်းချိုးအနေနဲ့ကလေပူပေါင်းလှုပ်ဆောင်မှုကိုမြင့်တင်ပေးနိုင်တယ်။အဥမာထားပါတော့ဆိုတော့အခုအစီအစဉ်တင်ဆက်တဲ့အခါမှာအချင်းချင်းကစိတ်တွေကောက်နေကြမယ်ဆိုလို့ရှိရင်ကောင်းကောင်းတင်ဆက်နိုင်မှာမဟုတ်ဘူး။ဟုတ်တယ်။တိလာတယောက်ပြောတော့တယောက်ကဝင်ပြီးတော့ထိုထောက်ပြပေးနိုင်မှာမဟုတ်ဘူး။ဒါအိတ်ဆက်မယ်ပေါ့နော်။ဆိုတော့အချင်းချင်းအလုပ်ဆိုတာပူပေါင်းပြီးလုပ်ရတာများတယ်။ဘယ်လုံးမဆိုတယောက်တည်းလုပ်လို့ရတဲ့အလုပ်ဆိုတာအင်မတန်ရှားတယ်။ဥမာထားပါတော့အခုဆိုလို့ရှိရင်ဒီ social media မှာ live လေးမျိုးဈေးရောက်နေဆိုရင်တော့မှပဲသူ့အနားမှာပံ့ပိုးပေးတဲ့ supporter များလေလေသူ့အတွက်ကကိစ္စတွေကအဆင်ပြေချောမွေ့လေလေပဲဆိုတော့အလုပ်တွေကပူပေါင်းပြီးလှုပ်ဆောင်တဲ့အခါမှာပို့ပြီးတော့အောင်မြင်မှုရတယ်အဲ့ဒါကြောင့်မို့လို့အကောင်လုံးအဆင်ပြေနေလို့ရှိရင်ပူပေါင်းလှုပ်ဆောင်မှုတွေကအောင်မြင်ပါတယ်နောက်တစ်ခုကတအုပ်တယောက်ချင်းစီရဲ့ဆွမ်းဆောင်ရည်ကိုတိုးမြင့်ပေးနိုင်တယ်ခုနပြောသလိုပေါ့အလားတူဆလတ်တို့ဆိုလည်းအခုတင်ဆက်နေတဲ့အချိန်မှာဆလတ်တို့စကားတွေပြောနေပေမဲ့ဒီလိုလှလှပပလေးဖြစ်အောင်ရုပ်ထွက်လေးကောင်းအောင်ရိုက်ပေးနေတယ်ဒီဟိုရိုက်ကူးရေးအကူတွေရှိရပြီးတော့ဒီ script တွေဒါတွေကိုစားရိုက်ပြီးတော့ပြုစုပေးထားတယ်ဟိုကုညီပေးတဲ့ညီမလေးတွေပြီးတော့ဟိုဦးဆောင်ပြီးညွှန်ကြားပေးတဲ့ director တို့ producer တို့စသဖြင့်အကောင်လုံးရှိတယ်ဒီလိုတယောက်ချင်းစီရဆွမ်းဆောင်ရည်ကောင်းတဲ့အတွက်ပြည်သက်တွေရှိမှဒီလိုချောချောမွမွလေးတင်ဆက်နိုင်တာပေါ့နော်ဆိုတော့တူတယောက်ချင်းစီဆွမ်းဆောင်ရည်ကောင်းမှလည်းဒီလိုအဖွဲ့အစည်းတစ်ခုလုံးအဆင်ပြေနေမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ပျော်ရွှင်နေတဲ့အလုပ်တည်မြဲတယ်အလုပ်လုပ်ငန်းခွင်သက်သက်နော်ကြောက်တာကျွန်းနေတယ်ကြောက်ချင်းနေအဲ10နှစ်ကျော်တက်တန်းဆိုတာနင်းနော်တော့မဟုတ်ဘူးနော်ဆိုတော့13နှစ်နော်အဲလောင်းတို့ဆိုလဲ10နှစ်ကျော်နေပြီအကောင်လုံးဖြိုးမိရောဆိုတော့ဟိုအကောင်လုံးကပျော်နေကြတော့လေအလုပ်ကိုတည်မြဲနေရသူဟိုအเจ้าရတစုံတစ်ခုပေါ်လာရင်တော့ဒီလူတွေဒီပဝင်းကျင်ကိုစွန့်လို့ရမှာစိုးတဲ့အတွက်မရွေးချယ်ပြကြဘူးပေါ့နော်ဆိုတော့အလုပ်တည်မြဲစေပါတယ်နောက်တစ်ခုကအချင်းချင်းဆိုတော့ကိုကြည့်ပါလားဟိုကို့မှာရှိထားတဲ့အတွေ့အကြုံတွေဘဟုသုတတွေပြန်ပြီးရောဖလှယ်ဝေမျှတဲ့အခါမှာတကူတကကြီးအချိန်ပေးပြီးစာဖတ်စရာမလိုဘဟုသုတတွေအမြင်တွေတိုးပွားသွားတယ်ဒါအချင်းချင်းကအသိမြတ်နေလို့လေမဟုတ်ရင်အဆင်မပြေဘူးဆိုလို့ရှင်ငါတိထားသူမပြောပါဘူးဒါမျိုးစိတ်ခံစားချက်တွေဖြစ်လာနိုင်တယ်ပေါ့နော်ပြီးရဲ့အခါမှာဟိုပျော်အချင်းချင်းတင်းမြတ်နေကြရတော့စိတ်ဖိစီးမှုမရှိတော့ဘူးဟိုတနေ့တနေ့ရုံသွားမှာဟာငါသူနဲ့လည်းမခေါ်ဘူးသွားချင်ဆိုတာမျိုးဖြစ်တော့ဘူးကွာတိလာဒီငါသူနဲ့ဘာမို့သွားဆိုင်ကောင်းလဲဘယ်ကော်ဖီဆိုင်သွားထိုင်ကောင်းလဲဆက်တော့တာပေါ့ဟုတ်တယ်ပြီးတော့ဒီစင်းကိုဘာပင်လေးတွေဝယ်ခိုင်းကောင်းလဲပိုးတွေသွင်းမိရပါဘောနော်စသဖြင့်အဲ့ခါကျတော့အချင်းချင်းတော့ပတ်သက်ဆက်နေမှုကောင်းနေတဲ့အတွက်စိတ်ဖိစီးမှုကင်းဝေးတဲ့လူကလည်းစမ်းမပြောရွှင်စီနိုင်တယ်။ဒါလေးကတော့ဟိုကောင်းတဲ့အချက်လေးဖြစ်ပါတယ်။ဆိုတော့ဟိုဒီလိုမျိုးကောင်းတဲ့ vibe လေးရဖို့ပါလေ။တယောက်တည်းမှမဟုတ်အကုန်လုံးမှတာဝန်ရှိတယ်။ဆိုတော့ဒီအချက်လေးတွေကလုပ်ငန်းခွင်မှာအချင်းချင်းဆက်ဆံရေးကောင်းတဲ့အတွက်ဒီလိုအချက်လေးဖြစ်လာမယ်။ပြီးတော့ဆိုတော့အစမှာပြောခဲ့သလိုပဲကျောင်းနေပြောမှစတော့မယ်။အခုအတူတူပဲပဝင်းချင်းကောင်းလေးတစ်ခုမှကိုကပျော်ရွှင်နေတဲ့အတွက်ဒီနေရာလာဖို့လည်းမကြောက်ရွံ့ဘူး။ဒီလုပ်တွေလုပ်ဖို့အချင်းချင်းရှင်းရှင်းလုပ်ဖို့မကြောက်ရွံ့တဲ့အခါမှာပိုးပြီးအချင်းချင်းအောင်မြင်မှုပံ့ပိုးပေးနိုင်တယ်။တအူးချင်းတော်လည်းကောင်အဖွဲလိုက်တော်လည်းကောင်အောင်မြင်မှုအခွင့်အလမ်းတွေပိုများတယ်ပေါ့။ဆိုတော့ဒါကကောင်းတဲ့အချက်လေးတွေဖြစ်ပါတယ်။တယောက်ချင်းစီအမြင်ရရော Step forward ဒါပေါ့နေရာတိုင်းမှာဇွဲတစ်ခုတော့ရှိဖို့လိုရတာပေါ့နော်။ဇွဲလုံးလာဝရိယာရှိဖို့ဆိုတာလည်းအဲ့လိုဆွဲဆောင်မှုရှိတဲ့သူတယောက်ရှိလိုတာပေါ့နော်။အမောဆွဲဆောင်မှုကတစ်စင်းလားမသိဘူး။ဒါတကယ်ကတငယ်ချင်းတွေပြောပါတယ်။တငယ်ချင်းတွေဆိုရင်အော်ကိုတငယ်ချင်းတွေနဲ့တွေ့ရရုံးဆိုတာလည်းတကယ်တော့ဇင်းတို့စိတ်ထဲမှာကြောင်းတက်နေသလိုပါပဲ။ဟုတ်တယ်။လာတဲ့အခါကျရင်တငယ်ချင်းတွေနဲ့တွေ့ပြန်ပြီးအဲလောက်ဖို့ကမ်းမဲ့နဲ့စကားပြောကြမယ်ဆိုကြမယ်လှုပ်ရှားရှိလှုပ်ကြမယ်စာကြက်ကြမယ်ပေါ့။တင်ဆက်ဖို့ထွက်လေးစာတယ်။ဆိုင်ဆိုင်ရတယ်။ပြီးရင်သမင်းစားချင်းသမင်းသွားစားကြတယ်ကန်တင်းသွားကြတယ်လူမျိုးလေးပေါ့နော်အဲ့လိုလဲပတ်နေရတဲ့ဒီပတ်ဝန်းကျင်လေးကကြတော့ကောင်းပတ်ဝန်းကျင်ကောင်းနေတဲ့အတွက်ကြောင့်ဇင်းတို့လည်းဒီပတ်ဝန်းကျင်ကောင်းမှရေရှည်တည်မြဲနေတယ်ဟိုပို့ပြီးတော့စူးစမ်းခြင်းစိရှိတယ်ပေါ့နော်ဟိုအစိတ်တောင်မရှိတဲ့ပတ်ဝန်းကျင်တစ်ခုလို့လည်းပြောလို့ရပါပေါ့နော်ဟုတ်တယ်
ပေါင်းသဆက်ရေးကောင်းဖို့ကလည်းဟိုသူ့ဘက်ကိုဘက်ပေါ့နော်နှစ်ဖက်တွေးပြီးတတ်ဖို့လည်းလိုတယ်ပေါ့ဟုတ်တယ်ဟိုဘာလို့လဲဆိုတော့တစ်ခါလေးကြတော့လည်းပဲအာကိုကနေပဲတစ်ဖက်ကလူတာကိုဖြည့်ပေးလိုက်ရလို့သူ့အဆင်ပြေသွားတာလေးကြည့်ရတာလည်းကို့အတွက်ဝမ်းသာစရာလေးရတဲ့ခုပေါ့နော်ဆိုတော့အဒီဟာလေးကပဲလောင်းတို့ပို့ပြီးတော့တင်ယူခြင်းစိတ်ရှိအောင်ပို့ပြီးတော့တိုးတက်စေအောင်လို့ဟိုအထောက်ပံ့ဖြစ်တယ်ဘာလို့ဆိုလူတယောက်အရေးချင်းတိုးတက်တယ်ဆိုတဲ့နေရာမှာလည်းလေပေါင်းသဆက်ရေးအခန်းကဏ္ဍတစ်ခုကပါဒီလိုမျိုးပတ်ဝန်းကျင်မှာကိုနေရပျော်ရယ်ဆိုလို့ရှိရင်ကိုကဒါအောင်ဆက်လုပ်ခြင်းနဲ့အတွက်ဒီပညာကြီးဆက်တင်ရတယ်အသေးအားအတွက်ကိုပို့ပြီးတက်လာဟုတ်နော်ပို့ပြီးတိလာရင်ညာလာပို့လုတ်ပေးနိုင်တာညာလာဆိုတော့အဲ့ဒီလိုနေရတဲ့နေရာတစ်ခုမှာကောင်းတဲ့ပေါင်းတဲ့ဆက်ဆံရေးရှိတာကိုယ့်ရဲ့ personality ဘိုင်းရောအရေးသွေးဘိုင်းရောတိုးတက်စေတယ်ပေါ့နော်။အောင်ခံစားမိတာ။ဘာလို့ဆိုဒီနေရာမှာနေခြင်းမှုဆိုဒါနဲ့ပတ်သက်တာတွေလည်းမလုံတော့ဘူး။စူးစမ်းတော့ရက်တန်သွားမှာ။ဒီမှာနေရပျော်တယ်။ဒီမှာဆက်နေဖို့လိုတဲ့အလုပ်တွေကိုကိုကစူးစမ်းမယ်ဆိုတဲ့အချိန်မှာကိုဘဝလည်းတက်လန်းတစ်ခုရှိလာတယ်။အဲ့တက်လန်းမှာလည်းကိုကအထီးကျန်နေတယ်လို့မခံစားရပဲနဲ့။အဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုချေးရတယ်၊ကိုအားကိုးရတယ်ဟိုကိုကိုလည်းပြန်ပြီးတော့အားကိုးတယ်ပေါ့နော်။သူနေအပြန်လန်နေရတဲ့အတွက်ဒီလိုနေရာလေးနေရတာအဲ့ဒါ blessing ပဲ။တကယ်ဟုတ်တယ်။ကောင်းတဲ့ကောင်းချင်းရာလေးတစ်ခုပဲနော်။ဟုတ်တယ်။ပြတော့ဆိုအိမ်မနေရထက်နော်ပို့ပြီးတော့ဒီရုံးမှနေရတဲ့အချိန်ကပို့ပြီးတော့နေရတယ်ပြီးတော့ဒီကိုယ့်ရဲ့ဟိုကိုယ့်ရဲ့ ability တွေစွမ်းဆောင်ရည်တွေဒါတွေကိုဟိုထုတ်ဖို့ပြသဖို့အတွက်ကိုဆိုလို့ရှိရင်အခွင့်အရေးပေးခံရတာဖြစ်တဲ့အတွက်လည်းဒါပြောရွှင်ရတဲ့အကြောင်းရင်းတွေကတခုပေါ့နော်ခင်ဗျို့တွေပါဆိုလို့ရှိရင်လည်းမျိုး concept တွေ segment အများကြီးရှိရတဲ့အထဲမှာအကုန်လုံးကကိုတန်ရတန်ရအကြောင်းတွေယူထားကြ။ဆိုတော့ဒီတန်ရတန်အကြောင်းတွေယူထားဖို့အတွက်ကိုလည်းဒါသက်ဆိုင်ရာ producer တွေအထက်လူကြီးတွေကကိုတွေကို authority ပေးထားတာ။ဆိုတော့ဒီအကြောင်းရာကိုပိုင်နိုင်ပြီးတော့ပြောရွှင်ရတဲ့အကြောင်းရာဖြစ်တဲ့အတွက်ကောင်းကောင်းဆွေးနွေးနိုင်တယ်လေ။ဆိုတော့ဒီလိုမျိုးပတ်ဝန်းကျင်မှာဆိုလို့ရှိရင်လည်းကိုရဲ့အထက်လူကြီးရဲ့ကိုရဲ့အောက်မှာရှိရဲ့ဟိုကူညီပေးတဲ့သူတွေကိုရဲ့ဘေးပတ်ဝန်းကျင်မှာရှိရဲ့တငယ်ချင်းတွေကကိုရဲ့ဟိုစွမ်းဆောင်ရည် ability တွေကိုဝိုင်းဝန်းပြီးတော့ပံ့ပိုးပြီးတော့ထုတ်ဖော်ဖို့အခွင့်အရေးပေးရတဲ့နေရာဖြစ်နေဖို့လည်းလိုအပ်တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်အများကြီးပေါ့အချက်လက်တွေအများကြီးလို့လေအရေးကြီးဆုံးကဟိုကျွန်တော်ပြောနေကြတဲ့အတိုင်းပတ်ဝန်းကျင်ကောင်းဖို့လို့တို့ကိုကိုတိုင်းတူတူယောက်ချင်းစီအရင်ဆုံးကောင်းနေဖို့လည်းလိုတယ်ဆိုတော့အဲ့ချက်လေးနေဆိုတော့ပို့ပြီးတော့ထူးချွန်ထက်မြက်ပြီးအောင်မြင်ပျော်ရွှင်တဲ့အမျိုးသမီးဖြစ်အောင်စူးစမ်းကြမယ်ဆိုတဲ့အတွေးလေးပေါ့နော်ဟုတ်ပါတယ်